ကိုင်းတိုင်းအနောက်ချမ်းချင်းပြည်နယ်နဲ့ဆက်နေတဲ့ကလေးမြို့နယ်ကိုစစ်ကောင်စီကအင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့၄ရက်ဆက်တိုက်ပွဲဖြစ်နေပြီးကျေးရွာ၃ရွာကိုစစ်တပ်ကမိရှို့ခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ကလေးမြို့နယ်တောင်ပိုင်းကလေးကံကောလမ်းပေါ်ကနှမြောင်းနှချောင်းချောင်းခွာဟာခါလီစတဲ့ရွာတွေကိုအင်အား၃ရွာလောက်နှိပါနဲ့စစ်ကောင်စီတပ်တွေကမတ်လ၁၄ရက်နေ့ကစပြီးထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်လို့ဒေသခံ PDF အဖွဲ့ဝင်နှုံးနဲ့ဒေသခံတအူးစီကနေသိရပါတယ်။ထိတိုက်တိုက်ပွဲဖြစ်ရင်ကျွန်တော်တို့ကလည်းနှမမြောင်လေအဲ့တော့ကြောက်ကြတက်ခိုက်မှုပဲလုပ်နေရတာကျွန်တော်တို့စစ်တပ်ကလာရင်မိုင်းဆွဲတက်ခိုက်တယ်ဗျာစစ်တပ်ကတော့ပြည့်တဲ့အချိန်မှာသူတို့စစ်ကြောင်းထွင်အနီးနားရွာတွေကုန်ပြီးရှို့တာပဲအခုတော့အောင်ချမ်းသာရွာကိုမီးရှို့နေတယ်ကလေးမျိုးကနေ16မိုင်လောက်အကွာမှာရှိတဲ့အောင်ချမ်းသာရွာမီးရှို့ခံရတာနဲ့ပတ်သက်ပြီးအသေးစိတ်အခြေအနေကိုတော့မသိရသေးပါဘူးစစ်ကောင်စီစစ်ကြောင်းကိုဒေသခံ PDF ပူးပေါင်းဖွဲ့တွေကမတ်လ14ရက်နေ့နဲ့15ရက်နေ့မှာနှစ်ရက်ဆက်တိုင်းမိုင်းဆွဲတက်ခိုက်ခဲ့ပြီးတဲ့နောက်အထိနာခဲ့တဲ့စစ်တပ်ဟာနှချောင်းနဲ့နှမြောင်းရွာကိုမီးဝင်ရှို့ခဲ့တဲ့အတွက်အိမ်30ကျော်မိလောင်ကျွမ်းခဲ့တယ်လို့ကလေးပီဒီအက်ကဆိုပါတယ်။လက်နက်နဲ့လူအင်အားတာလုံနဲ့စစ်ကောင်စီတပ်ကိုတိုင်ပိုင်းဆွဲမနေနဲ့တိုက်ခိုက်နေတယ်လို့ကလေးပီဒီအက်ကမတ်လ16ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ကလေးမြို့တောင်ပိုင်းကရွာတွေမှာတိုက်ပွဲဖြစ်ရင်73မိုင်လောက်အကွာမှာရှိတဲ့ကလေးနီးပညာတက္ကသိုလ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ကူပေးနေတယ်လို့သိရပါတယ်။စစ်ကောင်စီစစ်ကြောင်းမှာကား14စီးပါဝင်ပြီးလက်နက်ကြီးလက်နက်ငယ်မျိုးစုံနဲ့ RPG ပခုံးထန်းလောင်ကြာတွေလည်းပါဝင်တဲ့အတွက်အင်အားမမျှဘူးလို့ကလေးပီဒီအက်အဖွဲ့ဝင်တဦးကဆိုပါတယ်။ကလေးမျိုးမြောက်တက်ကကိုစစ်ကူပေးနေရလက်နက်ရမမြတော့ရမိုင်းဆွဲတက်ခိုက်တာပဲအဓိကလုပ်နေရတယ်လေးရစတိုက်ဖြစ်နေတဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်က9ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေလည်းရှိတယ်လို့ဒေသခံ PDF အဖွဲ့တွေကပြောပေမဲ့တိကျတင်ပြနိုင်တာတော့မရှိပါဘူးကလေးဒေသခံအခြေဆိုင် PDF တွေနဲ့ပူးပေါင်းတိုက်ခိုက်နေတဲ့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF တပ်ဖွဲ့ဝင်တဦးလည်းထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်တိုက်ပွဲတွေကြောင့်နှစ်ချောင်းနှစ်မြောင်းချောင်းကွာစတဲ့ကြီးရွာတွေမှာထောင်ထဲချီတဲ့ဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ကလေးမျိုးဒေသခံအမျိုးသားတဦးကပြောပါတယ်အဲနမြောင်းဘူးမျိုးကြောင့်မှာအများဆုံးချောင်းလာတယ်ပေါ့ကျန်တဲ့ဒီကျော်လည်းပေါ့တော်သေးသေးဒီတော်တိုက်သေးသေးပြီးကြတယ်ပေါ့နှစ်ချောင်းကတော့နှစ်ချောင်းကတော့မြန်မာကတော့ကလေးမျိုးပြောင်းနေသူကပြောင်းအဲလူငယ်တွေကအလုံးထုတ်လုပ်တဲ့ရန်ကုန်ဘက်ကိုလုံးထုတ်လုပ်တဲ့သူကလုံးဒီမှာကျန်တဲ့သူကတော့ကုန်းချောင်းပြန်တာကလေးမျိုးတောင်ပိုင်းမှာစီရစ်တက်မှနေတာကြောင့်ပြည်သူတွေအနေနဲ့ခရီးသွားတာမျိုးမပြုတ်လို့ဖို့ကလေးပီဒီအက်ကထုတ်ပြန်ထားပါတယ်။စကိုင်းတိုင်းအနောက်ပိုင်းဆုံမှာရှိတဲ့ကလေးမျိုးနယ်မှာရွာပေါင်း100ကျော်ရှိပြီးဒေသရဲ80ရာခိုင်နှုန်းကိုနေမြေဆိုးမှုရထားတယ်လို့ကလေးပီဒီအက်ကပြီးခဲ့တဲ့လအတွင်းမှာထုတ်ပြန်ထားပါတယ်။စကိုင်းတိုင်းအတွင်းကမြို့ကြီး၄မြို့ကလွဲပြီးကျန်တဲ့မြို့တွေအားလုံးကိုအင်တာနက်ဖြတ်တောက်ပြီးတဲ့နောက်စစ်ကောင်စီကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတာပါ။စစ်ကောင်စီတပ်သွားတဲ့ရွာတွေကလည်းနေစင်နဲ့အမျှမီးရှို့ဖျက်ဆီးခံနေရပါတယ်။အနာဒိစကောင်စီဟာစနစ်တကျနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုကျူးလွန်နေပြီးစစ်ရောက်စမှုနဲ့လူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်တာတွေအစမတန်ဖြစ်နေတယ်လို့ကုလသမဂ္ဂကမတ်လ19ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာ။